COVID-19 ကရောဂါတိုက်ဖျက်မှုဟာကမ္ဘာတဝန်သတင်းကောင်းစည်းပိုင်းမှာအမြဲတမ်းနေရာယူထားစဉ်ကမ္ဘာကြီးဟာသူနာပြုတ်အရေအတွက်6တန်းနေပါလိုအပ်နေကြောင်းကမ္ဘာကျန်းမာရေးအဖွဲ့ WHO ကဧပြီလ6ရက်မှာထုတ်ပြန်ခဲ့ပါတယ်။သူနာပြုတ်တွေဟာကျန်းမာရေးစောင့်ရှောက်မှုစနစ်ရဲ့ကြောရုံများဖြစ်ကြောင်း WHO အကြီးအကဲကထုတ်ပြန်ကြမှာပြောကြားခဲ့ပါတယ်။ယနေ့အချိန်မှာသူနာပြုတ်အများပြားဟာ COVID-19 တိုက်ဖျက်ရေးမှာရှေ့ရမ်းမှပါဝင်နေကြကြောင်း၎င်းကပြောကြားခဲ့ပါတယ်။ကမ္ဘာသူကမ္ဘာသားများကျန်းမာဖို့အတွက်သူနာပြုတွေဟာ၎င်းတို့လိုအပ်တဲ့ထောက်ပံ့မှုတွေရရှိဖို့အလွန်အမင်းအရေးပါကြောင်း၎င်းကပြောကြားခဲ့ပါတယ်။ကမ္ဘာပေါ်မှာလက်တလော၌သူနာပြုဥယျာဉ်28တန်းအောက်သာရှိကြောင်းအဆိုပါပူးတွဲအစီရင်ခံစာမှာဖော်ပြခဲ့ပါတယ်။2018ခုနှစ်အထိ5နှစ်အတွင်းသူနာပြုတ်ဥယျာဉ်4.9တန်းတိုးတက်ခဲ့ကြောင်းလည်းသိရပါတယ်။ဒါ့ပေမဲ့လည်းကမ္ဘာတဝန်သူနာပြုတ်ဥယျာဉ်5.9တန်းလိုအပ်ချက်ရှိနေဆဲဖြစ်ကြောင်းအာဖရိကအရှေ့တောင်အာရှအရှေ့အလယ်ပိုင်းတို့ရှိဆင်းရဲတဲ့နိုင်ငံများတောင်အမေရိကရဲ့အစိတ်အပိုင်းများမှကြီးမားတဲ့ကောဟချက်တွေရှိနေကြောင်း WHO ကထောက်ပြခဲ့ပါတယ်။ COVID-19 တိုက်ဖျက်ရေးအတွင်းအီတလီမှာသူနာပြုတ် 23 သေဆုံးခဲ့ရပြီးကျန်းမာရေးလုံသား900ခန့်တုံးကူးစက်ခံခဲ့ရကကမ္ဘာတဝန်ကျန်းမာရေးလုံသား100ဝန်းကျင်တိုက်ဆုံးခဲ့ပြီးဖြစ်ကြောင်းထုတ်ပြန်ချက်တွေကိုကုကားပြီးကက်တန်ကပြောကြားခဲ့ပါတယ်။